Okay, now our security center only like that, no? The business setting is like I am easy to. ဒီကောင်းကြီးကအဟက်ခံရင်တော့သွားပြီဒီ base ကဒီ business မန်နေဂျာမှာထည့်စရာ base တွေကအကုန်လုံးဟက်လိုက်တယ်လို့ဖြစ်သွားပြီဗောနော်အဲ့အရင်ကြီးကြီးတယ်အဲ့ဒါတို့ကျွန်တော်တို့ကဒုဖရာတို့ကိရှင်နေခံထားဖို့လိုရတယ်ဗောနော်ဒုဖရာတို့ကိရှင်ဆိုတာမဆက်တက်ကိုနေလိုက်ပဲဗောနော်အဲ့ဒါမစင်ဂျာနဲ့သွားမှလာဗောနော်မစင်ဂျာနဲ့အဲ့ဒါဆိုယူဇာနေမ်ဆက်တီးအုံးနေဝင်လို့မရဘူးမစင်ဂျာနဲ့ ဒါလေးဝပ်ဖြစ်လို့ရတယ်အဲဟိုပြီးတော့ဒီမှာအစင်အဒမင်ကအက်ဒစ်အဒမင်တွေကိုမန်နေဂျ်မန့်လုပ်လို့ရတယ်ဟုတ်တယ်ဟိုဖေ့စ်ဘွတ်ပေ့စ်မှာဟိုအကောင့်နေအဒမင်ထည့်တယ်ဆိုတော့ဒီဘစ်နက်မန်နေဂျာမှာလည်းအကောင့်နေထည့်လို့ရတယ်ထည့်တယ်ဆိုရင်ဒီမှာအက်ပ်ဆိုပြီးတော့ရွေးလို့ရတယ်အက်ပ်ဆိုပြီးတော့ခုနအီးမေးလ်ဂျီမေးလ်လိပ်စာတွေဒီမှာထည့်ပြီးတော့ဒီမှာအမင်အက်ဆက်
security center ကိုပြန်ဝင်မယ်အဲဝင်ပြီးရင်ဒီမှာ employee တွေလည်းကျွန်တော် update လုပ်လို့ရတယ် update လုပ်လို့ရတယ်ဘာနော် employee တွေဆက်လုပ်ရဒီမှာလည်းကျွန်တော်က app ဆိုပြီးတော့ထည့်လို့ရတယ်ထည့်ရင်လည်းဒီမှာခုနထည့်တဲ့နေရာ account နေထည့်မဲ့ပုံစံမျိုးဝင်လာတာဘာနော် okay security center hey အဲ့ဒီ security center ကဒါဒီ business manager နဲ့ပတ်သက်ပြီးတော့လုံခြုံရေးအဆင့်မြင့်နိုင်ပြီဗောနော်လုံခြုံရေးအဆင့်မြင့်နိုင်ကျွန်တော်တို့လုပ်လို့ရတယ်အဲ့ဒီ account တွေ admin နောက်ထပ်ထည့်လဲဆိုရင်ဒီနေရာနေထည့်မယ်ဗောနော်ဒီနေရာနေထည့်မယ်အဲ့တော့ကိုယ့်ရဲ့ business manager က user account တွေလည်းအများကြီး page တွေလည်းအများကြီးစဉ်သိကြတယ်ဒီ security center မှာကျွန်တော်တို့ဟာသူ့ရဲ့ feature တွေကျွန်တော်တို့အကုန်သုံးပြီးတော့ on ထားရမယ်ဗောနော်ဘာလို့ဆိုတော့လွယ်တကူ login ဝင်လို့မရအောင်ဒီ two factor authentication ဖုန်းနံပါတ်နဲ့တဆင်လောက်တာလေကျွန်တော်တို့ကလောရမယ်ဒီမှာ address setting ဆိုရင်ဟောဒီမှာအဲဒီမှာ code တွေပါလေဗောနော်အဲ့လိုမျိုးဟောဖြစ်ရမယ်နော်အဲ့လိုမျိုးဒီမှာဒါဖုန်းနဲ့ပတ်သက်တဲ့အထက်ဒီဘက်ကိုရောက်လာတာဗောနော်ဟို code generator တွေကိုလည်းသွားပြီးတော့ဟော edit လုပ်လို့ရတယ်အဲ့ဒါခုနတော့ဒီ business setting ကလေ business manager ကလေ people account နေတော့တော့ setup လောက်ရတာအဲ့တော့ business manager ကိုလုံခြုံဖို့ဆိုတာကိုယ့် account ကိုလုံခြုံအောင်လုပ်တာ ਨੇ အတူတူပဲပေါ့အဲခုနကတော့ personal account ရယ်လုံခြုံရေးဘက်ကိုသူကရောက်သွားတာ okay နော်အဲ့တော့ business manager နဲ့ပတ်သက်ပြီးတော့ security setting တွေကိုညညမှာလုပ်မယ်ဆိုရင်ဒီနေရာကိုဝင်လောက်ရမယ် okay နော်